ယူရိုပါလိဖလားကအာမခံချက်မရှိသလိုအောင်မြင်တယ်လို့လည်းမဆိုနိုင်ဘူးဆိုတဲ့အမ်မိုရင်ပြည်သူများလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ရွှေစပေါ့ news ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်မန်ချက်စတာယူနိုက်တက်အသင်းအဓိကဖြစ်သူရီယယ်မိုရင်ကတော့စပိန်ကလပ်ရီယယ်ဆိုစီဒတ်နဲ့ကစားမဲ့ယူရိုပါလိပွဲစဉ်မတိုင်ခင်ယခုရာသီယူရိုပါလိဖလားရနိုင်ခဲ့လေယခုရာသီကိုအောင်မြင်တယ်လို့မဆိုနိုင်ကြောင်းဖွင့်ပြပြောဆိုသွားပါတယ် FA ကာရာဘောင်းစားတဲ့ဖလားပြိုင်ပွဲတွေကထွက်ခွာခဲ့ရဖြစ်တဲ့ယူနိုက်တက်အသင်းဟာပရီးမီးယားလိမှာလည်းမပေးစားထိပ်ဆုံးနေရာကိုအိမ်မက်ခွင့်အောင်မရတော့တဲ့အနေအထားတွေကြောင့်ယူရိုပါလိသာလောက်လာလက်ကင်ပြစရာရှိတော့ပါလက်ရှိပရီးမီးယားလိမပေးစားအဆင့်14နေရာမှာရပ်တည်နေကြတဲ့ယူနိုက်တက်အသင်းတွေနဲ့ဒီရာသီချန်ပီယံလိဝင်ခွင့်ဟာယူရိုပါလိဖလားရမှသာဝင်ရောက်ရှင်ပြိုင်ကစားခွင့်ရရှိခဲ့ကြမှာဖြစ်ပြီးတကယ်လို့ယူရိုပါလိဖလားသာမရခဲ့ဘူးဆိုရင်လာမယ့်နှစ်ဘောလုံးရာသီမှာချန်ပီယံလိပြိုင်ပွဲမှာဝင်ရောက်ကစားခွင့်ရမှာမဟုတ်ပါဘူးနောက်ချက်လက်ရှိရှင်ပြိုင်ကစားနေယူရိုပါလိပြိုင်ပွဲလေမန်ချက်စတာယူနိုက်တက်အသင်းဟာဝင်ရမှုဆိုတာကလည်းဖြစ်နိုင်မှုခက်ခဲနေခဲ့သလိုလက်ရှိနေရကွန်ဖရင့်စ်လိပြိုင်ပွဲတော်မှာလွဲချော်သွားမယ်ချင်းဒီပါမန်ချက်စတာယူနိုက်တက်အသင်းဒီပြရူဘယ်မိုရင်လက်ထက်မှာရလိုက်တဲ့တော်လေးဆိုးဝါးနေကြတာဖြစ်ပြီးတော့ဆိုစီဒတ်နဲ့ပွဲစဉ်မတိုင်ခင်ပြောခဲ့တဲ့စကားကြောင့်အားလုံးကလည်းယူနိုက်တက်နီးပြအမ်မိုရီနေနဲ့ယူရိုပါလိဖလားကိုလည်းလက်လျှော့ထားခဲ့ဆိုပြီးတော့ပြောဆိုနေခဲ့ကြတာပါမန်ချက်စတာယူနိုက်တက်အသင်းကပြီးခဲ့ညကနေစပိန်ကလပ်ဆိုစီဒတ်အသင်းနဲ့ယူရိုပါလိအဝေးကွင်းပွဲစဉ်တွေကစားသွားပြီးတော့တစ်ဖက်တစ်ကိုးစီတေးရလက်နဲ့ပြီးဆုံးသွားပါလိဆိုစီဒတ်နဲ့ပွဲစဉ်ကတေးကြခဲ့ဆိုပေမဲ့ယူနိုက်တက်ကစားပေါ်အရင်ဆိုးဝါးခဲ့တာမျိုးတော့မရှိဘူးလို့ဆိုရမှာပါဘောလုံးရှဲအချိန်မှာအသင်းလိုက်နေရာယူပြီးတော့ပြိုင်ပွဲကိုဖိအားပေးတဲ့ပုံစံကကြီးလေးရှိခဲ့တယ်လို့ပန်နယ်တီသာမပေးရအင်ရှင်သင်းနေနဲ့ကိုရမစွာဖြစ်လာနိုင်မှာမဟုတ်ပါဘူးဆိုစီဒတ်အသင်းနေနဲ့အခွင့်အရေးတချို့ရခဲ့တာရှိပေမဲ့ယူနိုက်တက်နောက်ခံလူတွေနဲ့ဂိုးမအိုနာနာတို့ရဲ့တေးချအောင်ဆိုင်ပြီးတော့ကာကွယ်သွားခဲ့ကြတဲ့အတွက်လည်းတွင်းကိုတွေမရခဲ့ကြတာပါဆိုစီဒတ်နဲ့ပွဲစဉ်မှာကန်စပန်ကြီးကျူးသွားမဲ့ကစားမဖြစ်ဒီလစ်ကိုတွေ့ရမှာဖြစ်ပြီးတော့အကောင်းဆုံးကစားပြသွားခဲ့တာလည်းမြင်တွေ့ခဲ့ရပါတယ်ဒိုကူဘတ်မှာမာဇာရီရှိနေရလဲကန်စပိုင်းအတွက်ဟာကွက်တွေပို့ပြီးတော့ရောနေသွားစီခဲ့လို့ဆိုရမှာပါကွင်းလေကက်စမဲရူကလည်းခြေစွမ်းကနေပြသသွားပြီးတော့ဆိုပါခြေစွမ်းမမြင်တွေ့ရတော်လေးကိုကြားသွားခဲ့ပါကန်စင်နဲ့ကွင်းလေလူတွေကလည်းခြေစွမ်းပြခဲ့တယ်တိုင်းစမပေါင်စားခဲ့တဲ့ဂျိုရှွာဇက်ဂျီကလည်းအတက်ဆေးမမှန်တဲ့ခြေစွမ်းကနေပြသွားခဲ့လို့ရေးပါတဲ့ဥဆောင်ကိုလည်းဒီနယ်သာလန်သားတိုင်းစစ်မှုကပဲတွင်းပေးသွားခဲ့တာပါဇက်ဂျီကဘောလုံးကန်ရဲတယ်ပြန်မျောပေးတယ်ဘောလုံးပြတ်တာလည်းရှိမယ်တပွဲလုံးနေနဲ့ကြည့်ရင်ဇက်ဂျီကကောင်းခဲ့လို့ဆိုရမှာပါဆိုစတန်နဲ့ပွဲသမားနဲ့ဇက်ဂျီကအသင်းတော်ဥဆောင်ကိုတွင်းပေးခဲ့ပြီးတော့ဝိုင်စတန်တယောက်ဂိုးပေါက်ပြောင်းတဲ့အချိန်မှာခုလိုမျိုးစွမ်းဆောင်နိုင်တာကအားရှိစရာပါမန်ချက်စတာယူနိုက်တက်ဇက်ဂျီရဲ့ဥဆောင်ဂိုးနဲ့ပွဲကိုဥဆောင်နိုင်ခဲ့ပြီအင်ရှင်ကွန်ပန်နယ်တီပြန်ပြီးတော့ခွင့်ပြုပေးခဲ့ရပြီးတပတ်တကိုးစီတေးရလက်နဲ့ကျင်းလာသွားခဲ့ရတာပါအဝေးကွင်းမှာတေးနမရခဲ့တဲ့အတွက်ဒုတိယအကျော်မှာတော့အင်္ဂွင်းအားသာချက်နဲ့ထပ်မံရင်ဆိုင်သွားပါလိမ့်မယ်ဆိုစတန်နဲ့ပွဲစဉ်မတိုင်ခင်မှာရူဘယ်မိုရင်ကယူရိုပါလိဖလားနဲ့ပတ်သက်ပြီးတော့ခုလိုဆိုသွားခဲ့ပါတယ်ဒီသင်းမှာပွဲတိုင်းနိုင်ရမှာဖြစ်မယ်ဆိုရင် PR တွေအချိန်တိုင်းရှိနေတတ်ပါတယ်နောက်တစ်ခုကနိုင်တာလောက်ပဲမဟုတ်ပဲတကယ်လည်းကောင်းကစားပြနိုင်လို့ရှိရပါလိမ့်မယ်လူတွေကဒီရာသီမှာကျွန်တော်တို့ကိုကယ်တီမာကယူရိုပါလိဖလားတစ်လုံးပဲရှိတော့ဆိုပြီးတော့ပြောနေကြမယ်ကျွန်တော်တို့အဲ့လိုမထင်ထားပါဘူးယူရိုပါလိရတယ်ကျွန်တော်တို့အာမခံချက်မရှိပါဘူးအောင်မြင်တယ်လို့လည်းမဆိုနိုင်ပါဘူးဆိုပြီးပြောသွားခဲ့တာပါမန်ချက်စတာယူနိုက်တက်ဒီတစ်ပတ်စူပါဆန်ဒေးညမှာတော့အာစတင်အသင်းနဲ့ပရီးမီးယားလိပွဲတစ်ပြည့်အိမ်ကွင်းမှာအခန်းစားသွားအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကဒီလောက်ပါပဲခင်ဗျနောက်ဗီဒီယိုဒီမှာလည်းအားကစားနဲ့ပတ်သက်တဲ့သတင်းကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့လာအောင်ကြည့်ကြဖို့လည်းဖိတ်ခေါ်ပါရစေကျွန်တော်ရဲ့ page လေးကို like and follow မနေရသေးဘူးဆိုရင်နှိပ်သွားကြဖို့တောင်းဆိုပါရစေခင်ဗျစုံလီကြည့်ပြအတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်